ရောက်နိုင်ကြတဲ့ပြည်သူများ၏ကိုယ်စားလာရောက်ကြကုန်သောအလုံးသောအပရိဒတ်များအားဖော်ပြပေးပါရန်ဖျားသီးတော်ရိုသေသောရှောက်ထန်းအဘကြီးဆရာတော်ရှင်သူမြတ်ဗျာသုလေရီယံဆရာအားဥဒါပနာမဂါရဝပြုပါတယ်ဆရာဒီတော့ဒီကနေ့ဟောကြားမယ့်အရာတွေကိုသုလေစရီတော်ကိုတိုင်တယ်ပြီးသစ္စာဆိုလိုက်ပါမယ်ဗျာသူတွေမောင်းလို့ကြားတယ်အချိန်လေးကြားတယ်ဒီခုနေ့2019ခုနှစ်မေလမှာတစ်ချိန်ဇူလိုင်လမှာတစ်ချိန်တစ်ချိန်ဇက်တိုက်ကိုကြားခဲ့ခုတဲ့အဲ့ဒီမှာမောင်းလို့မောင်းလို့ကရခိုင်သူရခိုင်သားတွေခံစားရတဲ့ခံစားချက်တွေကိုအများကြီးရှင်းပြခဲ့ကြတယ်သင်ပြခဲ့ကြတယ်အဲ့ဒီထဲမှာနည်းနည်းပါပြောမယ်အများဆုံးခြေရာသူခြေရာလာတိုင်းသင်ပြလျှောက်ထားကြတာတွေအားလုံးကိုကြည့်လိုက်ရဲ့အများစုဟာအသက်အိုးအိမ်စီးစိမ်လုံခြုံအောင်ဆောက်ရှောက်ပေးပါဒီတစ်ခုနဲ့ပဲအများရန်လို့သင်ပြတာကိုတွေ့ရတယ်ဒီကနေ့မောင်းတော်သူမောင်းတော်သားအတော်ဝေးစီးစိမ်လုံးဝမလုံးကြုံတော့ပါဘူးအာကရာသီရသားတွေကိုပြောတာပါမောင်းမောင်းမျိုးကဦးဇလုံးအာထကကျောင်းတွေကိုရောက်ခဲ့တယ်တဏ္ဍာ3တန်း4တန်း5တန်း6တန်းခန့်တိုင်းသူတိုင်းသားကျောင်းသူကျောင်းသားတမှုမှမရှိပါဘူးအကုန်လုံးဘာကြီးကိုပြောနိုင်မယ်လူနေစုဆိုတာရခိုင်တိုင်းပါတယ်ပါဗျအဲ့ဒီကောင်ကကောင်းဆရာမကြီးနဲ့တွေ့ခဲ့တယ်ကောင်းဆရာမကြီးကဘာနဲ့ပတ်လက်လျှောက်တယ်သူကလေးတွေကိုကြည့်ပြီးတော့ပြီးတော့မှရင်ထဲမှာတိုင်းသားလေးတွေဖြစ်ရင်ဘယ်တော့ကောင်းမလဲခင်ဗျာဆိုပြီးတော့အမြဲတမ်းဆန္ဒပြုနေတယ်နောက်ပြေးနေလေမင်းတို့ဘာမဲပြရမဲကွာဟုတ်ပါဘူးဘာလာမဲလို့မင်းတို့ဘာမဲပြရကြောက်ရှူဟုတ်ပါတယ်ကွာအလဲသားကြောင့်မင်းတို့ရောက်တယ်အလဲသားကြောင့်မှအိမ်ကြီးပေါင်းတစ်ကောင်ကျော်ရှိတယ်အဲဒီတိုင်းသား30နေပဲရှိတယ်ကျောင်းသူကျောင်းသား30နေပဲရှိတယ်ကျန်တဲ့တောင်းချီတော်ကျောင်းသူကျောင်းသားတွေဟာဒေကလီလေးကြီးပဲအဲ့ဒီမှာအဆမ်မလီစီးတယ်ဆိုတာမရှိတော့ဘူးအင်္ဂနောချင်းဆိုရဲဆိုတာမရှိတော့ဘူးအင်္ဂနောအလောင်းလေးပြုတဲ့အခမ်းအနားဆိုတာမရှိတော့ဘူးမောင်းတော့ကြဆုံးသွားပြီအလဲလမ်းတော့ကြဆုံးသွားပြီမောင်းတော့မျိုးဟာကြည့်တရားစီရင်လားနိုင်ငံတော်ရဲ့တရားရုံးတွေမှာတရားစီရင်မှုရှိတော့ဘူးရှရီယာလုံးနဲ့တရားစီရင်နဲ့ဘင်္ဂလီတရားရုံးနဲ့သီးသန့်ပေါင်းနေတဲ့နိုင်ငံတကာနိုင်ငံထဲမှာဘင်္ဂလီတရားရုံးနဲ့အစိုးရတရားရုံးနှယုံရှင်းကြနေတာဒါချုပ်ခါအနာကိုဆိုခါနေတာမဟုတ်ဘူးလားဟုတ်ပါဘူးဒါပေမဲ့စီပါလို့လာတော့မသိဘူးဆိုခါမှကိုမသိကြသေးတာအဲ့ဒီချိုးစီဘာမကောင်းလဲမသိဘူးသူတို့မှသိတယ်တော့ဆက်နေမှာဦးဇင်းတို့ရောက်အဲ့မှာမောင်းလို့သူမောင်းလို့သားကြီးပြောကြ NGO တွေကြောင်း NGO တွေကြောင်း2012ခုနှစ်ဇွန်လ10ရက်နေ့မောင်းလို့မြို့သိမ်းတိုင်ပွဲကြီးကြီးကစစ်ပွဲကြီးကိုဆင်းလဲသွားတာဘင်္ဂလီဒေါက်တာတယောက်အဲ့ဒီပုဂ္ဂိုလ်က UN ရုံးမှာထိုင်ပြီးတော့
အင်တာနက်တွေနဲ့ချိတ်ဆက်ပြီးတော့ဒီအရေးခင်းကြီးကိုခံပြီးသွားခဲ့တယ်။ဥယျာသမီးဆိုလို့ရှိရင်မောင်တော်မျိုးမအခုလိုဘင်္ဂလီလူကြီးတွေရောက်လာတဲ့အချိန်အေးဥတွေနဲ့ဓာတ်စီဥတွေဓာတ်စီတွေအသင့်ထည့်ထားတဲ့အေးဥတွေကိုဝေးတယ်။ဘေးကနေကြည့်လို့ရှိရင်တော့ဒါအေးဥတွေဝေးတယ်လို့တရားထဲမှာဖြစ်အောင်လုပ်သွားတယ်။တကယ်တော့အဲ့ဒီမှာဓာတ်စီတွေအဲ့ဒီလူကိုရခိုင်ပြည်သူတွေကိုမီးရှို့ဖို့ဓာတ်စီဥတွေပေးလိုက်တာအဲ့ဒါ NGO IGO ရဲ့သမီးဒီကနေ့သူတို့တွေပို့ပြီးတော့တင်ရမှာကြပြီပို့ရင်တော့က NGO တွေ NGO တွေဟာဗေဒနီဘက်မှာရက်တည်ခဲ့တာမှန်တယ်ဒါပေမဲ့သူတို့တွေစီပြောင်ပြောင်တင်းတင်းမရက်တည်ရခဲ့ဘူးမရက်တည်နိုင်ရဘူးကိုကြောင့်ဘိုးဘက်နဲ့ရက်တည်ပြီးတော့ကိုအောင်ဘိုးဘက်နဲ့ရက်တည်ခဲ့ကြတယ်ဒီကနေ့တော့အဲ့ဒီ NGO တွေ NGO တွေနဲ့အလူပလဲလုပ်နေတဲ့သူတွေကအကုန်လုံးမျက်နှာသားတွေပေးအခွင့်အရေးတွေပေးလိုက်တဲ့အတွက်ကြောင့် NGO နဲ့ INGO တွေကဒီကနေ့ဘင်္ဂလီတွေကိုလက်လုံးမိုင်းတွေလုပ်ပေးနိုင်လာရအောင်အခြားလက်တွေရန်ရာတွေနန္ဒကရိယာတွေတက်ဆင်ပေးလိုက်ပြီအခုလက်လုံးမိုင်းတွေသူတို့တွေအောင်သွားပြီကိုရင်ခက်တော့လက်လုံးမိုင်းဆိုတာမကြောက်ခဲ့ဘူး။ပေါက်ခွဲတိုင်းပေါက်ခွဲတိုင်းသူတို့တွေပဲစမ်းတိုင်နဲ့တင်ကြည်သွားတာလည်းအများကြီးပဲ။ဒီကနေ့လက်လုံးမိုင်းတွေအောင်သွားတဲ့အတွက်ကြောင့်အများပြည်သူသွားတဲ့လမ်းတွေမှာလည်းဒီမိုင်းတွေပဲ။ခြေဝါတွေမှာလည်းဒီမိုင်းတွေပဲ။တောထဲတောင်ထဲမှာလည်းဒီမိုင်းတွေပဲ။ပြည်သူတွေကိုမိုင်းစာကျွေးနေပြီ။ဒီကနေ့ဒီပြည်သူတွေကိုမိုင်းစာကျွေးနေတာတောင်မှအဲ့မင်းကြီးမာတို့ကမိကအလေးမပြတ်သေးဘူးဗျလောကမင်းဒီသားကြီးအားလုံး INGO ကြတာ INGO ကြတာ INGO ကြတာ INGO တွေခင်ဗျားတို့မောင်းတော့ကနေချက်ချင်းတော့ပါခင်ဗျားတို့ကUR ဝိုင်းနဲ့လာပြီးတော့မောင်းလို့လာဖြတ်စည်းတဲ့အကြမ်းဖက်သမားတွေပဲဟုတ်ပါဘူးဟုတ်ပြီဒီနေ့လွတ်တော်မှာကြည့်လိုက်ကန့်ကွက်မွေးတဲ့တော့ခစားနှစ်သုံးနှစ်အမှတ်တွေရှိတယ်နှစ်သုံးလုံးအမှတ်တွေရှိတယ်အဲ့ဒီအမှတ်တွေကိုချုပ်ပြောရတယ်ခင်ဗျားတို့မဲပေးလိုက်တဲ့ပြည်သူတွေကိုခင်ဗျားတို့ကမကာကွယ်ပဲနဲ့ခင်ဗျားတို့လူတူတယောက်ကိုပဲကာကွယ်နေလားခင်ဗျားတို့ပြည်သူတွေကိုသစ္စာပေါ့ပါဟုတ်ပါရဲ့ဒီကျေးဇူးတရားကိုဆက်ခါဟုတ်ပါရဲ့အဲ့ဓမ္မတော်ကောက်ခွင့်ရှင်ခင်ဗျားတို့ဘုရားတော်ဘောရောကောက်ခွင့်ရှင်ဟုတ်ပါရဲ့တို့တော်တော်မလေးနဲ့တို့တော်လေးခင်ဗျားတို့နဲ့မတန်တော့ဘူးတန်တော့ဘူးအခါလာလဲဘသူအစိုးတင်းနဲ့ကတ်ကတ်ဖို့ကြည့်အခါလာလဲဘသူအစိုးတင်းနဲ့ကတ်ကော့ကုတ်ပဲခင်ဗျားတို့တွေသိကြငါပြည်သူလူထုကရွေးချယ်လိုက်တဲ့အမတ်ပါလားငါဟာပြည်သူဘက်ကယက်တိရမှာပါလားငါဟာနိုင်ငံတော်ရဲ့အချုပ်အခြာကိုကာကွယ်မှာပါလားဆိုတော့အသီးစိတ်ကလုံးဝမရှိတဲ့လွတ်တော်အမတ်တွေနှစ်သုံးလေးနဲ့နှစ်သုံးလုံးအမတ်တွေလုံးရှိလုံးရှိနှစ်သုံးလေးနဲ့နှစ်သုံးလုံးအမတ်တွေလုံးရှိလုံးရှိနှစ်သုံးလေးနဲ့နှစ်သုံးလုံးအမတ်တွေလုံးရှိလုံးအလိုရှိရနေရာပြမယ်ဘူးသီးပါမောင်တော်ကဲစကြာမတ်ကိုသူတို့မကျင်ရရဲ့ကန့်ကွက်သူတို့တွေထောက်ပြဟိုးမြောက်ပိုင်းမှာလဲဒီလိုပဲရေကန်းလေးဝင်စီးတဲ့ဗာပြစ်တဲ့တိုက်တဲ့ခိုက်တဲ့ပြည်တွေနဲ့သက်ခံရတဲ့အတူဘူးဟွာကညီကုံမောင်လုံးမအချင်းချင်းရံဖြစ်ကြတိုင်းလာတဲ့တောင်းဆိုနေတဲ့ဖက်ဒရယ်နဲ့ဒီကနေ့မောင်းတော့မှချင်းချောက်ခံနေရတဲ့အကြမ်းဖက်မှုနဲ့တူသလားမတူဘူးအကြမ်းဖက်မှုကနိုင်ငံရဲ့အချုပ်အခြာအာဏာကိုကိုက်ရိုက်ဖြိပွားနေတာဟုတ်ပါဘူးကတိုင်းသူတိုင်းသားတွေကသူတို့ဒန်းတူညီမျှလူချင်းလို့တောင်းဆိုနေတာအဲ့ဒါတူသလားမတူပါဘူးအဲ့ဒါကိုမသိတဲ့အမတ်တွေပြည်သူလက်စာစားနေတာဗျာဖွင့်ဒီကနေ့ဒေါက်တာဟူရှင်ရှိတယ်
ိုင်ငံတော်ရဲ့အတိုင်အမြန်ပုဂ္ဂိုလ်ရဲ့ဝဆိုင်မှာဆိုကြပါစို့ဥပိုင်းမှာဖေဖုံးမှာအစိုးရအကြမ်းဖက်ဘင်္ဂလီလို့တောင်းလို့လာတာတွေ့ရတယ်မစင်တဲ့3 4 5 6 9 10 30စသည်ဖြင့်ဒါတွေဟာဟိုအရေးအရေးလုံးဝပြောင်းမထွက်တဲ့ဇာတ်ရည်ဒီကနေ့ပြောလာတယ်ဟိုအရေးလုံးဝမခေါ်ခဲ့တဲ့နာမည်တွေဒီကနေ့ခေါ်လာတယ်ဟိုအရေးလုံးဝမတော်လုံးတဲ့ဝန်ဟာရတွေဒီကနေ့တုံးလာတယ်ဒါတွေကကျိုးစိုးစရာမကောင်းပဲဘူးလားဟုတ်ပါရဲ့အဲ့ဒီလိုအစိုးရကိုချမှတ်ဘင်္ဂလီဆိုတဲ့ဇာတ်အဝမကြည့်ဘူးနဲ့ကိုကိုကိုဒီနိုင်ငံနဲ့လုံးဝမတိုင်ရဲလူတွေဖြစ်သွားပြီဗျာအဲ့ဒီလိုကြိုးစိုးနေတော့ရှိသေးတယ်ဒီကနေ့ပဲစတိတ်ကောင်စလာအော့ဖ်ဖစ်ဆိုတဲ့ဆိုင်းဘုံကြီးကိုဖြုတ်ချလိုက်ပါပြီတာဝန်ယူမှုတာဝန်ခံမှုလုံးဝမရှိတော့ပါဘူးအစိုးရဆိုတဲ့သက္ကလုံဒါလေးပဲသုံးတော့တယ် Terror နဲ့ ARSA ပဲအောင်းပြီးတော့သုံးတော့တယ်ဘင်္ဂလီဆိုတာမပါတော့ဘူးဒါကိုကြည့်လို့ရှိရင်ဟိုရဲ့ရေနှောင်းကသုံးလုံးခဲ့တာတွေကိုသူပြန်လဲရုပ်သိမ်းသွားတဲ့သဘောမတတ်ရဘူးလားတတ်ရပါတယ်အဲ့ဒါတတိကြောင့်ရမရဘူးလားဟုတ်ပါတယ်အဲ့ဒီလိုသွားနေတယ်လို့လိုဂိုမှာတော့စနိတ်ကောင်ဆယ်လာလိုဂိုကြီးနဲ့သမရာယုံလိုဂိုနဲ့စတိတ်ကောင်ဆယ်လာလိုဂိုနဲ့လောကမကြည့်ပါဘူးလိုဂိုကြည့်ရင်တော့ဒါဒီစတိတ်ကောင်ဆယ်လာအော့ဖ်ဖစ်အင်ဖော်မေးရှင်းကော်မတီဆိုတာမသိရဘူးလားသိပါရဲ့ခေါင်းစဉ်ကြည့်လိုက်ရင်တော့အင်ဖော်မေးရှင်းကော်မတီပဲမတွေ့ရဘူးလားသိပါရဲ့ဘာနဲ့ဥပမာတူလဲဆိုတော့ကိုစိုးရိုးနိုင်ငံမဖုံးရုပ်ကင်တုံးကအိုးဂျပန်မိတ်တွေဂျပန်နိုင်ငံကထုတ်တဲ့ကားတွေကိုမြန်မာမိတ်ဖြစ်အောင်မြန်မာကလည်းဓာရီထုတ်နိုင်တယ်ဆိုတာကြီးကြွားလို့ရအောင်ဆိုပြီးတော့ကားတွေကိုဖိနေဖြတ်ပြီးတော့သူတို့တက်ချင်အားတက်ဆွတ်ချင်အားဆော့ဟောအဝေးကနေကြည့်လိုက်ရင်တော့ဟောဒါဗမာမိတ်ပဲမြန်မာနိုင်ငံထုတ်တာပဲလို့အောင်းလို့ရတယ်ချစ်တဲ့ကနေကြည့်ရတော့ကားကောင်းကဂျပန်ကောင်းကြီးဖြစ်အခုလည်းအဲ့ဒီတိုင်းပဲစတိတ်ကောင်စလာအော့ဖ်ဖစ်ဆိုတဲ့ကောင်းစင်ကြီးတာမရှိတော့လားလိုဂိုကောင်းစင်ကြီးလိုဂိုကြီးကိုကြည့်အောင်နဲ့ဒါစရိတ်ကောင်ဆယ်လာအော့ဖ်ဖစ်ဆိုတာသိနေရတယ်အဲ့တော့ဂျပန်ကားတွေကိုဂျပန်ကောင်းနဲ့မြန်မာဖင်တက်ပြီးတော့အင်ထုထားပေမဲ့ဒါဂျပန်ကားဆိုတာလူတိုင်းသိနိုင်သလိုလိုဂိုကြီးကိုကြည့်ပြီးတော့ဘယ်လုံးမှညင်လို့မရဘူးအရင်ရင်ပြောခဲ့တဲ့အကြမ်းဖက်ဆိုးရောက်ဘင်္ဂလီဆိုတာတွေကိုသူတာဝန်ခံပြင်ဆင်ရမယ်တော်မရှိပါကြီးလားရှိပါရဲ့အဲ့တော့ဂျပန်ကောင်းနဲ့မြန်မာဖင်မလို့ခြင်းဘူးမြန်မာကောင်းနဲ့မြန်မာဖင်ပဲပြန်တက်ပေးပါဖရီးဒမ်ပရောဖီယာဖီယာဆိုတာအကြောင်းတရားအဲ့ဒီအကြောင်းတရားလက်ထိတ်တွေကိုကြောက်တာမှအကြောင်းတရားမဟုတ်ဘူးတန်တိုင်းတွေကိုကြောက်တာမှအကြောင်းတရားမဟုတ်ဘူးတန်တကားတွေကိုကြောက်တာမှအကြောင်းတရားမဟုတ်ဘူးကြည်ရံတွေကိုကြောက်တာမှအကြောင်းတရားမဟုတ်ဘူးတဏ္ဍပြောင်းအောင်ဒီကမှာကြောင်းဝတွေကိုကြောက်တာမှအကြောက်တရားမဟုတ်ဘူးနိုင်ငံတကာဖိအားကိုကြောက်တာလည်းအကြောက်တရားပဲဗျာနိုင်ငံတော်ကစူးစိတ်တွေမရတော့မှစိုးရိမ်တာလည်းအကြောက်တရားပဲဗျာဖရီးဒမ်ကိုဖိအားဒီအကြောက်တရားတွေမှာလွတ်မြောက်ပါစေမေမင်းကြီးပါအမီဒီကနေ့ဘာလို့ဒီကျင်းဝနေပြည်သူတွေမနေရတော့ရောင်းနေရကြောက်ရှိတယ်တိုင်းက30ရော30ကျော်ပဲရှိတော့တယ်နတ်တလာတွေပေါင်းလိုက်ရော60ကျော်ပဲရှိတော့တယ်ဒီ60ကျော်ကိုတရွာတရွာကိုကင်းစကန်းတွေချထားတယ်ကင်းသမားတွေ10ယောက်ရှိတယ်ဒါတွေကိုလူကြီးနဲ့ဝေပြီးတော့တိုက်ခိုက်နေကြပြီမိုင်းနေနဲ့ထုနေကြပြီလက်နက်တွေနဲ့ပြစ်နေကြပြီဒီကင်းသမားတွေကဒီလူအုပ်ကြီးကိုလုံးဝမရှင်နိုင်တော့ဘူးရင်မဆန်နိုင်တော့ဘူးဒီလူနဲ့ဆုတ်ခွာဆုတ်ခွာဆုတ်ခွာလာခဲ့တာကြောင့်ဘောလုံးမျိုးကြီးအချုပ်ချာအာနာလုံးဝကြာရှုံးတော့မဲ့အခြေအနေကိုဆက်ရပါပြီ
ဘောင်တော်မျိုးကြီးကိုဘင်္ဂလီလက်ထဲအားရမဲ့ပုံစံမျိုးကြီးဖြစ်သွားပြီ။ဘောင်တော်မျိုးကြီးမှာဝန်ထမ်းတွေနဲ့မနေရတော့ဘူး။ရာသူရွာသားတွေနဲ့နေရက်ကိုသုတ်ခွာသွားကြပြီ။ဒီကနေ့ချိန်ကြီးအမျိုးသားတာဝန်ရဲ့လုံခြုံရေးကောင်စီဆိုတာကိုမခေါ်သေးဘူးဖြစ်နေတယ်။အမျိုးသားတာဝန်နဲ့လုံခြုံရေးကောင်စီခေါ်ပြီးမာရှယ်လော့ပြတ်ထောက်ပြလိုက်ပါ။အဲဒီလိုမာရှယ်လော့ပြတ်ထောက်ပြလိုက်ပြီဆိုလို့ရှိရင်ပင်ကလေးတွေမသိရဘူးလို့ရရပြရတယ်အဲ့မှာကြည့်ဥမာလေးပြောပါမလို့မာရှယ်လော့ဥပဒေပြဋ္ဌာန်းလို့အသက်အိုးအိမ်စီးနေပြည်သူတွေလုံခြုံသွားပြီဆိုရင်စစ်တပ်တစ်ခုနဲ့နာမည်ရတာမဟုတ်ပါဘူးစစ်တပ်တစ်ခုတည်းကိုပဲပြည်သူတွေကကျေးဇူးတင်ရမှာမဟုတ်ပါဘူးဒါတွေကိုပြဋ္ဌာန်းပြလိုက်တဲ့လွတ်တော်ကလည်းလွတ်တော်ကိုလည်းကျေးဇူးတင်ရမှာပဲလွတ်တော်ကလည်းနာမည်ရမှာအစိုးရကိုလည်းကျေးဇူးတင်ရမှာပဲအစိုးရကလည်းနာမည်ရမှာပဲဟာဥပမာဘယ်လိုပြောမလဲအောင်ကြီးရှိပါမှာမြတ်စွာဘုရားကိုယ်တိုင်မစင်နှဲခဲ့တဲ့အောင်ပွဲတစ်ခုရှိအဲ့ဒါဘာလဲနန္ဒောပဏ္ဏလနဂါမင်းအောင်မြင်ခြင်းပဲမြတ်စွာဘုရားနဲ့ရဟန္တာတွေလက်ပြုကြွနန္ဒဘုရားနဂါမေယျမကြည့်ဘူးမကြည့်ပြတဲ့ကြောင့်မလားချင်းမလားစီချင်းမလားစီချင်းတဲ့ကြောင့်သူ့နီးသူ့ဟန်နဲ့သူ့ဖန်တာမြေမတော်ကြီးကိုသူ့ခန္ဓာကိုယ်ကြီးနဲ့ခုနှစ်ပတ်ဖက်လိုက်တယ်ပြီးတော့ဟိုထိတ်ဆုံးကတာဝန်ရင်းသာနတ်ပြူပပီးနဲ့အုပ်ထားအဲ့ဒီမှာရှိတဲ့တရားနဲ့တန်ခါတွေဘိုးပေါင်ကြသလိုဖြစ်သွားတယ်ကိုယ်ရင်တော့တာဝန်ရင်းသာနတ်ပြူကြီးကိုမြင်ရတယ်ဒီကနေ့မမြင်ရတော့ပါလားကိုယ်ရင်တော့ဝိဇယနာပြတ်တက်ကြီးကိုမြင်ရတယ်ဒီကနေ့မမြင်ရတော့ပါလားဘာကြောင့်ပါလဲလျှောက်တော့နန္ဒောပဏ္ဏဒရဲ့လက်ချက်ပဲအဲ့မှာဟိုရထဗလာလည်းပြောဓမေမိနံဘာနေရှင်မရတိတော့ဆုံးမပြရဘူးဗျာညာဟုလားဓမေမိနံဘာနေရှင်ဗျာရသဗျာတပြီတော့ဆုံးမပြရဘူးဗျာဂတိယလည်းလျှောက်တယ်ဓမေမိနံဘာနေရသဗျာတပြီတော့ဆုံးမပြရဘူးဗျာလက်ဆက်ကကိုယ်ဘေးပေါ့။ဘာကြောင့်လဲ။သူတို့ရဲ့တကူ80ဘတ်တွေအသိမ်းချတယ်။နောက်ဆုံးရှင်မောကလန်အလက်ရောက်ပါလေ။ရှင်မောကလန်ကရှောက်ထားပါလေ။လက်ဆော်ဘုရားကဖွင့်ပေးလိုက်။အဲ့တော့ရှင်မောကလန်ကသူ့တဲ့ကြီးမားတဲ့နှခိုင်းကြီးတစ်ကောင်ဖန်ဆင်းပြီးတော့မြို့တော်ကို14ဘတ်ပတ်လိုက်။သူ့နန္ဒကရဏရဲ့နဂါမေးရဲ့အမောင်ကြီးပပင်းကြီးကိုသူကထပ်ပြီးမိုးလိုက်။ပြီးတော့အတွင်းကတောင်းနဲ့ရှင်မောကလန်ငကားရောက်ဆောင်ရတဲ့ငကားကိုတည်းကြီးနဲ့အဲ့ဒီနန္ဒောပဏ္ဏနာငကားမျိုးကိုညစ်ပလိုက်တဲ့အချိန်မှာငကားမျိုးတို့တော့ခံအခိုးလေးလွတ်တယ်သူ့လွတ်ကိုလွတ်ပဲမိလျံလေးထုတ်တယ်သူ့ထုတ်ကိုထုတ်ဒါပေမဲ့ရှင်မောကလန်လွတ်တာကငကားမင်းထိကြိုက်ပြီးတော့ငကားမင်းလွတ်တာရှင်မောကလန်စီကိုမရောက်တော့ငကားမင်းတော်တော်တောက်စိတ်ပေါ်မှာငါ့ကိုအတုနိုင်လားငါ့ကိုရှင်ရဆိုင်နိုင်တာငါ့ကိုနေနေနိုင်တာဘူးလဲလို့မေးရင်ငါဘုန်းကြီးပဲဘုန်းကြီးဆိုရင်ကိုထင်ပြအဲရှင်မောကလန်ကိုထင်ပြပါလေပြီးနဂါရဲ့ဟိုဘေဗနာအဝင်ညာဘနာထွက်ညာဘနာအဝင်ဘေဗနာထွက်အဲ့ဒါကိုတွေကိုလုပ်ကြနရောကနဂါမင်းရဲ့ခန္ဓာကိုယ်ကိုလည်းဈဉ်ဉံလျှောက်ပြဘုန်းကြီးမသိကသူစက်မလို့ကြအဲဒီမဲ့အစွမ်းအစာကိုသူမယုံသေးတဲ့အတွက်ကြောင့်ရှင်မောကလန်ကစပြီးတကိုးတွေပြတယ်နောက်ဆုံးငကားမင်းရဲ့ဥဇဖရာနဲ့ပိုက်ထဲကိုဝေပြီးဇင်းတဲ့ရှောက်ရှင်မောကလန်ရဲ့တကိုးကြောင့်ငကားမင်းဘလို့မှမနေနိုင်တော့ဘူးနောက်ဆုံးသူလက်လက်ချအညတ်ခံသွားတယ်ရှင်မောကလန်အောက်ထူးထောက်သွားကဲနာဂရာဇာနံဓမ္မရိတ်တော်ငကားမင်းကိုဆုံးမပြီးပြီနိဗ္ဗိတံကတ္တဝအစိတ်တွေကိုထုတ်လိုက်ပြီငကားမင်းမှာအစိတ်မရှိတော့ဘူးငကားမင်းမှာအစွဲမရှိတော့ဘူးအစိုက်တွေထုတ်ပြီးတော့အစွဲတွေကိုရိုက်ချုပ်လိုက်ပြီးတော့မှရသော်ပြားကကြောက်ဒါရသော်ပြားကိုသွားခုလို့သွားတယ်နောက်ဆုံးတော့ငကားမင်းဟာပရဏဂုံတည်တဲ့အစစ်ကိုရောက်ပါတယ်အဲဒီမဲ့အောင်ကြီးရှိပါမှာတော့ဘုရားကအောင်မြင်တယ်ဆိုတဲ့ပုံစံမျိုးပေါ်နေထားပါတယ်တကယ်တော့ရှင်မောကလန်ရဲ့အောင်မြင်မှုကဖြစ်ပါတယ်ဘုရားရဲ့အောင်မြင်မှုမဟုတ်ပါ
ဘုရားရဲ့တပိသားဖြစ်တဲ့အတွက်ကြောင့်ရှင်မောကလံရဲ့အောင်မြင်ခြင်းဟာလည်းပဲဘုရားရဲ့အောင်မြင်ခြင်းဖြစ်ခဲ့ပါရဲ့အဲ့ဒီလိုပါပဲဘာလို့မျိုးကြီးကိုတက်ကြောင်းမလိုက်ပါအရေးပေါ်အချိန်ကြီးပြထားလိုက်ပါရှင်းဖို့ချုပ်ရေးကျင်လာလိုက်ပါနန်တော်ပဏာနာကိုဆုံးမနိုင်တာရှင်မောကလံပဲကဲသလို ဘင်္ဂလီကိုသုံးမနိုင်တာလဲတမရောကာကွယ်ရေးဦးစီးချုပ်တရားလည်းရှိတယ်ရှင်မောကလန်ကနဂါးရဲ့ခိုးပန်းကားဒီဘက်ကဝေးထွက်သွားလာနိုင်လို့ရွာရဲ့ဟိုဘက်ဒီဘက်ဘင်္ဂလီဝါတွေကိုထိုးပေါင်းနိုင်တာလဲစစ်တပ်ပဲရှိတယ်ရှင်မောကလန်နဂါးရဲ့ဗိုက်တဲ့ဦးစင်းညာရှောင်းနိုင်လို့ အဲ့ဒီဘင်္ဂလီတောင်တန်းတွေကိုစဉ္ညာရှောင်းနိုင်တာလဲစစ်တပ်ပဲရှိတယ်ဘယ်လိုဘာလို့အကျင့်တွေတော့အဲ့မှာတွေ့ကြုံလို့တော့ပြန်ရရှိအဲ့ဒီမှာပြောတော့ရဲဘလောက်တနတ်တွေခိုင်လာခိုင်လာဘင်္ဂလီကလုံးဝမမှုလုံးဝမကြောက်ဘူးဒါကြောင့်မလို့လဲဟိုဒူချီရတန်းရွာမှာဟိုတက်ကြကြီးအောင်ကြုံသိန်းကိုဝိုင်းတပ်လိုက်ကြ အာချေစားချီးပြီးလားနောက်တစ်ခုအဘွဲဖြစ်တယ်ဆိုကြပါစို့ချုံကိုတိုက်ခိုက်တယ်ရဲတွေပဲရဲကားတွေကိုတိုက်ခိုက်တာတနတ်ကလည်းကြောင်းရဲတွေအကုန်လုံးကတနတ်မိုးပေါ်ထောင်ပြီးအကုန်ဝုတ်ပြီးကြောက်ပြီးသုံးနေကြဒါကရဲပါဟောစစ်တပ်ကိုချုံကိုတိုက်ခိုက်တယ် စစ်တပ်ကတ်တန်လဲကြွားဟောစစ်သားကားပေါ်ကနေခုံချပြီးတော့မဲမဲမီအကုန်ဆွဲအဲ့တော့ဘာဖြစ်လဲစစ်ယူနီဖောင်းကိုမြင်လိုက်တာစစ်သားတယောက်ပဲဖြစ်ပါသေးဘင်္ဂလီတွေအကုန်ဖတ်ပြီးတော့ဒီကနေ့ရဲကင်းတွေချထားတယ်ရဲကင်းတွေကိုဝစီတာပဲ အခုစစ်တပ်တွေရောက်လာတယ်သူတို့တွေအကုန်ဖတ်ပြတာပဲအဲ့တော့မာရှယ်လောမတုတ်ပြန်သေးသေးစစ်အုပ်ချုပ်ရေးမပြထမ်းသေးသေးမောင်းတော့ပြည်သူတွေကဘင်္ဂလီစာမိနေမှာပဲဆိုတာပြန်မမှတ်လိုက်မောင်းတော့ပြည်သူတွေရဲ့အသက်အိုးအိမ်စီးတွေကိုဗရဏာထောင်းလား နိုင်ငံတကာရဲ့ပြည်အားကိုဗရဏာထောင်းလာခမကြီးချက်ရရွေလိုက်ပါဒကာကြီးပြည်သူပြည်သူတွေရဲ့အသက်အိုးအိမ်စီးစိမ်ကိုကာကွယ်ဆောင်ရှောက်နိုင်တာဘင်္ဂလီတွေကိုလိန်မအောင်ဆုံးမနိုင်တာတမရောကာကွယ်ရေးဦးစီးချုပ်တယောက်တည်းရှိတယ်ဗျာ ကောင်းကောင်းကစူပါမော်ဒယ်လိုနိုင်ငံတကာရှောက်ပြီးအလားပြားပေါ်တော့ပဲတည်တယ်သူတွေအဲဒီဘယ်စကားတွေတော့တောင်းထဲမှာငတ်ခံပြီးပြည်သူတွေကောင်းကောင်းဆောက်ဆောင်ဒီကိစ္စကိုဘယ်လိုပိုင်တတ်လဲသုံးရက်ရှိပြီးမအဲ့ရသေးဘူးဖြစ်ကြောင်းပါမယ်ရွာသူရွာသားတွေမေတ္တာရက်ခံလာမရှိတော့ပါဘူးသူတို့ကောင်းကောင်းဆောက်ဆောင်ပြေးပါမယ်အဲ့ဒီလိုဖြစ်အဲ့တော့အလုံးချုပ်ပြီးတော့ပါမယ်မောင်းတော်မျိုးကြီးအချ
လည်းမင်းကြီးမှကြိုက်ရာယူလိုက်သူလေသတိတော်ဤဖျားဖျားသတိတော်ဟောကြားခဲ့တာဒီဒီကနေ့တမှုတိသစ္စာအနေနဲ့အမှန်တရားများဖြစ်ပါလေခင်ဗျာဒီအမှန်တရားများသစ္စာသကားများအမှန်ကန်ပါကရခိုင်ပြည်သူပြည်သားများအစိုးရအကြပ်ဘင်္ဂလီဘေးမှကင်းဝေးပါစေဖျားရခိုင်ပြည်သူတွေလုံးဝမငဲ့တဲ့မယ်မင်းကြီးမတို့လည်းအားလုံးချမ်းသာချမ်းသာနိုင်ကြပါစေအလားပဲပြည့်စင်နိုင်ကြပါစေဖျားဒီ
ပြီးရပါမယ်ကျေးဇူးပါရှင်ဦးစိန်ကပြန်လာပါဦးစိန်ကရှင်နာကပြည်ရဘောရာကျင်ညာရဲ့ထုတ်ပြန်ခြင်းဖြစ်တဲ့အတွက်ဘောရာကျင်ညာချက်အားကိုစေရဲစုအောင်မှကျင်ညာပေးပါရန်လေးစားစွာပန်ကြားပါရခင်ဗျာဟယ်လိုဒီကနေနော်ကျွန်တော်ရဲစုအောင်ထိုင်နေဖြစ်ပါတယ်ကျွန်တော်ဒီဘက်ကိုစီးပြီးလာတာကာရှီယာကာရှီယာကာရှီယာလို့ပြောတာကောင်းကာရှီယာလေးပြန်ရေးကော်မတီ၏ဩဂုတ်လ25ရက်နေ့တွင်ထုတ်ပြန်သည့်ရခိုင်ပြည်နယ်၌ဖြစ်ပေါ်နေသောအကြမ်းဖက်တိုက်ခိုက်မှုဖြစ်စဉ်တွင်ပါဝင်သည့်အစွန်ရောက်ဟင်္ဂလီအကြမ်းဖက်သမားများနှင့်ရင်းအကြမ်းဖက်သမားများတို့ပါဝင်ရှိသော AIS တို့ကိုအကြမ်းဖက်အုပ်စုဖြင့်တတ်မှတ်ကြောင်းထုတ်ပြန်ကြေညာခဲ့ကိုထောက်ခံပါသည်နှင့်ဒေါက်တာကိုဗီယာနဲ့ဥက္ကဋ္ဌဖြင့်ဦးဆောင်သည့်ရခိုင်ပြည်နယ်ဆိုင်ရာအကြံပေးကော်မရှင်မှတင်တွင်းလာသောအပိသက်စင်ခံစားသည့်ခိုးဝင်ဘင်္ဂလီများအတွက်လူခွေရှုတော့မှသာတစ်ဖက်သက်ချင်းကပ်ထားပြီးဒေသခံရခိုင်တိုင်းရင်းသားတို့၏အခွင့်အရေးဆိုင်ရာများကိုလစ်လူရှုခြင်းဗကရီမြေပြင်အခြေအနေများနှင့်ကင်းကွာနေခြင်းတိုင်းပြည်နှင့်အမျိုးသားတင်ကြေးသားများကိုရက်ွယ်ပြုခြင်းဒေသကရခိုင်တိုင်းရင်းသားများအပေါ်ကြားရောက်နိုင်သည့်အန္တရာယ်များအတွက်တစုံတရာနားလည်ပေးမှုများမပါရှိခြင်းကြောင့်ရခိုင်ပြည်နယ်၏တရားဥပဒေစိုးမိုးရေးနှင့်ပဋိပက္ခများတင်းမာမှုရောပါရေးကိုအထောက်အကူပြုနိုင်လိမ့်မည်ဟုလုံးဝလုံးဝယုံကြည်မှုမရှိပါဘူး။ဒေါက်တာကိုဗီယာနာစင်ကသာပါ1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေကိုပြင်ဆင်ရန်အဆိုပြုချက်သည်အကြံပေးကော်မရှင်၏လုပ်ပိုင်ခွင့်ကိုကျော်လွန်ကာနိုင်ငံတစ်ခု၏ဥပဒေပြုမှုအာဏာကိုဆက်ဖက်ခြင်းဖြစ်သည်1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေသည်နိုင်ငံ၏တည်ဆဲဥပဒေဖြစ်ပြီးနိုင်ငံ၏လုံခြုံရေးအတွက်အခြေခံလိုအပ်ချက်ဖြစ်ခြင်းကြောင့်1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေကိုပြင်ဆင်ရန်သို့မဟုတ်ပြောင်းလဲရန်အကြံပြုခြင်းကိုလုံးဝလက်မခံကန့်ကွက်ကြောင်းကြေညာသည်အစိုးရဘင်္ဂလီအကြံပေးအုပ်စုများနှင့်ဆက်ဆက်မှုရှိပြီးအကြံပေးအားပေးဖြစ်နေသည့်ကုလသမဂ္ဂလက်အောက်ခံ WFP UNHCRအခြားသော NGO INGO များ၏လိုရည်များကိုပြင်းထန်ချုပ်ချကြောင်းနှင့်အဆိုပါ NGO INGO အဖွဲ့များရခိုင်ပြည်နယ်အတွင်းဝင်ရောက်ခွင့်လုံးဝမပြုရန်နိုင်ငံတော်အစိုးရအားတောင်းဆိုသည်ငါကုလသမဂ္ဂပါဝင်မိသည့်နိုင်ငံ၏ဖီအားပေးဦးကိုလုံးဝလက်မခံမိမိကျမမိမိဖန်တီးလက်ရခိုင်ရေးကိုအမျိုးသားရေးအပြင်ဖြစ်ဖြည့်ရှင်းရန်နိုင်ငံတော်အစိုးရအားတောင်းဆိုသည်6အစိုးရဘင်္ဂလီအကြမ်းဖက်မှုများလုံးဝကင်းရှင်းရေးအတွက်နိုင်ငံတော်ကာကွယ်ရေးနှင့်လုံခြုံရေးကော်မတီကိုအမြန်ခေါ်ယူစည်းဝေးကာဦးသီးတော်မောင်တော်ဒေသလုံခြုံရေးငြိမ်းချမ်းသည့်အထိတက်မတော်အားစီမံခွင့်ပေးရန်နိုင်ငံတော်သမ္မတကြီးအားတောင်းဆိုသည်ခொနည်း2016ခုနှစ်အောက်တိုဘာလ9ရက်နေ့နှင့်2019ဩဂုတ်လ25ရက်နေ့တွင်ဘူသီးတော်မောင်တော်ဒေသရှိလက်ကြောင်ဆောင်စခန်းရဲတပ်ဖွဲ့စခန်းများကိုဝင်ရောက်စီးနှီးကာရဲတပ်ဖွဲ့ဝင်များနှင့်နိုင်ငံဝန်ထမ်းများအားလူပဆန်စွာအကြမ်းဖက်တပ်ပြတ်ခြင်းဒေသခံတိုင်းရင်းသားများကိုအဆုလိုက်အပြုံလိုက်တတ်ဖြတ်ခြင်းအမျိုးသမီးများကိုမရင်းကျင့်ခြင်းမောင်းနှောမျိုးနှင့်
တိုင်းနာခြေရများကိုမီးရှို့ခြင်းလုံခြုံရေးတာဝန်ထမ်းဆောင်နေသည့်မြန်မာနိုင်ငံရဲတပ်ဖွဲ့ဝင်များမြန်မာတပ်မတော်သားများကိုအုပ်စုဖွဲ့တိုက်ခိုက်ခြင်းတရားများလိုင်းများကိုမိုင်းထောင်ဖောက်ခွဲခြင်းများပြုလုပ်နေသည့်အစိုးရကျန်းဖက်ဘင်္ဂလီကျန်းဖက်သမားများကိုပြင်းထန်စွာဆုတ်ချကြောင်းနှင့်အကျန်းဖက်အုပ်စုနှင့်အကျန်းဖက်ဝါဒမြန်မာပြည်ပေါ်တွင်ကင်းရှင်းသွားသည့်အထိမြန်မာတပ်မတော်နှင့်တူပြည်သူစစ်ဖြစ်ကြရနေရမှာတပတ်တမားတွေကိုတိုက်ခိုက်ဖို့တပ်မတော်တော်တာဝန်မပေးဘူးဆိုရင်ရရလက်နဲ့ဆွဲပြီးတိုက်ခိုက်မယ်ပြည်သားအသိပေးလိုက်ပါလေကျမရဲ့ကော်မတီရန်ကုန်တိုင်းဒေသကြီးကိုရဲစုအမသဘောထားကြီးညာပြည့်တဲ့နောက်မှာဒီနေ့ပြုလုပ်တဲ့ကိုဗီယာ9အစီအခံကန့်ကွက်ပွဲနဲ့ရခိုင်ပြည်နယ်မှာအကြမ်းဖက်အစွန်းရောက်ဗကလီတို့၏လုံရအားဆုံးချဝဲကိုမလာရောက်နိုင်တဲ့ပြည်သူတွေအလုံးရဲ့ကိုစားလာရောက်ကြတဲ့အပရိဒတ်အပေါင်းတို့ခင်ဗျာစံသာခန္ဓာအစီအစဉ်နံပါတ်8အခမ်းအနားပြုဆောင်ကြောင်းကျေညာအပ်ပါတယ်ခင်ဗျာ